ပါရှင်ဒီနေ့မီဒီယာကွန်ရဲ့ Network Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့သတင်းတွေ၊စာပါတွေနဲ့ဆက်သွယ်မေးမြန်းချက်တွေကိုစုစည်းတင်ဆက်ပေးနေတာဖြစ်ပါတယ်။ NMG ရဲ့ Podcast ထုတ်လင်းချက်တွေကိုတိုင်းရိုက်နားဆင်နိုင်တယ်လို့ download လုပ်ထားပြီးအစီအပြေတဲ့အချိန်မှနားထောင်ရလည်းရပါတယ်။ကျွန်မ Smile ပါ။ဒီနေ့ podcast အစီအစဉ်မှာတော့ဆက်သွယ်မင်းမြတ်ချက်တပုတ်ကိုတင်ဆက်သွားမှာပါ။ဆေးအနာသိပြီးနောက် Granny ပြည်နယ်ထဲကဗီတူရီယာတိုက်ပွဲကြောင့်နေရဆုခွာထွက်ပြေးနေရတယ်လို့မကြသေးခင်ကဖြစ်ပွားလာတဲ့တဘာဝရေဘီးထံကိုလည်းစစ်ပီးချောင်းနေရင်းနဲ့ထက်မဲ့ကြုံတွေ့ခဲ့ကြရပါတယ်။တိုက်ပွဲကြောင့်နေရဆုခွာထွက်ပြေးနေရတဲ့အတွက်အဖက်ကခက်ခဲမှုတွေရင်ဆိုင်နေရတဲ့ဗီတူရီယာရေဘီးထံကိုထက်ပြီးကြုံတွေ့နေရတဲ့အတွက်နေထိုင်စားသောက်ရေကအစအဖက်ကအကူအညီတွေလိုအပ်လာပါရဲ့။အခုအညီလိုနေတဲ့စစ်ဘေးနဲ့ရေဘေးတင့်ပြည်သူတွေပြန်လည်ထူထောင်ရေးအတွက်အမေရိကန်ဒေါ်လာ9တန်းကျော်လိုအပ်နေပြီးနိုင်ငံတကာအနေနဲ့ကူညီပေးဖို့ခရီးနီပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC ကတောင်းဆိုလိုက်ပါတယ်။ဘာကြောင့်အခုလိုတောင်းဆိုလိုက်တာလဲ။စစ်ဘေးနဲ့ရေဘေးတင့်ပြည်သူတွေရဲ့အခြေအနေတွေကရောဘလို့ရှိနေပါသလဲ။ခရီးနီပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC လူသားချင်းစာနာထောက်ထားရေးနဲ့ပြန်လည်ထူထောင်ရေးဌာနမူကြီးခွန်မတိယာကိုဆက်သွယ်မိမြန်ရမှာသူကအခုလိုစပြောပါတယ်။ခရနီပီမာဟောလေဆစ်ချောင်းဒါရောဟိုခုနစလေးနေရှိသွားပြီပေါ့လေနော်။ဆိုတော့ဒီလိုခရဲနေကလာရေဒီလေးနေကလာရမှာဆိုလို့ရှိတော့လူထုတွေကတော့တာနိုင်နေမြတ်သူတို့ရဲ့ဒီရှိတဲ့ဟိုယင်းမတိငွေတွေနဲ့သူတို့ကသူတို့တာနိုင်နေမြတ်သူတို့ဒီရုပ်ကံလို့ရှာလာရတဲ့ဟာရှိဟိုပြီးတော့မှဟိုရှာဖွေစမ်းတော့ရတဲ့ဟာရှိတယ်လို့ဒီနိုင်ငံကရဲ့အကူအညီနဲ့ဒီထောက်ပံ့မှုတွေနဲ့ဟိုရတည်လာရတာရှိတယ်ပေါ့လေနော်တော်တော်ဒီဟိုမိုဒိုင်းကြောင့်ဒီရကိမိုဒိုင်းကြောင့်ဒီဖြစ်ပြီးတဲ့နောက်ပိုင်းမှာပေါ့လေနော်ဒီကိုတူကထဟိုကိုယ့်ကိုယင်းနှမတည်ပြီးတော့မှဒီစံပြလုတ်ကန်စမ်းတော့ရတဲ့ဒီစိတ်ရှောက်တွေကသူတို့ယင်းနှစ်မှတည်ထားတဲ့ဟာတွေကအကလုကဒီရေထဲပါသွားတာပေါ့လေနော်အဲကြောင့်မလို့ဒီလူတိတ်ခွဲရတဲ့ဆန္ဒရိတ်ခါကနတ်စင်လူအချက်ကအခုဆိုလို့ရှိရင်ကြီးမားလာတယ်ပေါ့လေနော်ကြီးမားလာတာဖြစ်တဲ့အတွက်ကြောင့်မလို့ဒီအခုဒီဟိုရရှိလာတဲ့အကူအညီတွေကိုကျွန်တော်ကဒီနတ်စင်ဒီစိတ်ဆောင်တိတ်ခွဲရတဲ့ဆန္ဒရိတ်ခါတွေအတွက်လူအမှုကိုကျွန်တော်တို့ဖြည့်ဆည်းပေးဖို့ပြင်တယ်ပြီးတော့မှဒီစစ်ရှောင်းလာတာကြာပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီစစ်ရှောင်းတွေရဲ့တဲတွေကဟိုတော်တော်များများပြန်လဲဟိုအစ်စ်ပြန်လဲတိဆောက်ရမယ့်ဟာတွေရှိတယ်လို့ပြန်လဲမုံမပြစ်စီရမယ့်ဟာရှိတယ်ပြီးတော့မှဒီရေပင်းကြောင့်ရေလွှမ်းဟိုထိခိုက်ပျက်စီးတဲ့ဥအေရှိနေအဲ့ဒီအတွက်ကျွန်တော်ပြန်လဲတောက်ချပေးဖို့ဖြစ်နေပါတော့ပြန်လဲတောက်ပေးဖို့ဖြစ်နေနောက်တစ်ခုကတော့ဒီသူရပြင်းဒီရင်လွှဲပျက်စီးသွားတဲ့ဒီဆာစပါးတွေကိုတခါပြလိုက်ပြီးတော့မှဒီကုစားနိုင်ဖို့အတွက်ပေါ့လေနော်ပြလိုက်ဆက်ပြုတ်နိုင်ဖို့အတွက်လိုအပ်တဲ့ဒီအတဲမွေးဝါကြောင့်ဆိုင်ရာဒီရင်းနှီးမှတ်တည်ငွေတွေကိုအကူအညီပေးဖို့ဒီရရှိလာတဲ့ရပုံငွေတွေကိုတုတ်ချသွားမှာပေါ့လေနော်ခရနီပီစီဘီနေဂျီဘီတင်ပီဂျူတွေပေါ့နော်ဘလူနိုင်ငံတကာဖွဲ့စည်းရေးကိုလူသားချင်းစာနာထောက်ထားမှုအကူအညီတွေတောင်းတာလည်းရှင်းအဲ့တော့နိုင်ငံကဖွဲ့စည်းလို့ပြောတဲ့အခါမှာသူပြေကတော့ဒီ UN တွေ EU တွေနော်ပြတော့မှဒီနိုင်ငံအစိုးရတွေကိုအဓိကအကူအညီတောင်းတာဖြစ်တော့ပေါ့လေနော်ဒီအဲ့တော့နိုင်ငံကရအကူအညီကအများစုကတော့နိုင်ငံကရဲ့နိုင်ငံတိမရှိတဲ့အစိုးရတွေရဲ့ဒီထက်ဝယ်တဲ့အကူအညီရဲ့နေတရှိရပုံငွေနေတရှိတက်ဆက်ရဒီ UN တွေကိုလာပြီးတော့မှဒီတရှိချင်းဒီ WHO ကိုလာပြီးတော့မှဒီတက်ဆက်ရဒီဆောင်ရွက်တဲ့ဟာတွေရှိတယ်လို့ဒီအစိုးရကနေတရှိဟိုတိုက်ရိုက်လာပြီးတော့မှဆောင်ရွက်ရတဲ့ဒီရပုံငွေတွေရှိတော့ပေါ့လေနော်ဆိုတော့အဲ့ဒီဟာကအဓိကတောင်းဆိုချင်းဖြစ်နေဒီရေဘီတင့်ပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီလိုအပ်မှုကပေါ့နော်။ IEC လူသားချင်းစာနာထောက်ထားရေးနဲ့ပြည်လည်တူထောက်ရေးဌာနအနေနဲ့ဘလို့အခက်အခဲစိတ်ခုံမှုတွေကြုံတွေ့နေရလဲရှင်။
ခဲခဲကတော့အဓိကကတော့ဒီစစ်ကောက်စီဖက်ကဒီအာကုတ်စီနှစ်ပတ်သက်ပြီးတော့မှဒီပြည်နယ်ခရီးနီပြည်သွေးဝေလာတဲ့ဒီကုတ်စီလမ်းကြောင်းတွေကကလုပ်ပိတ်ဆို့ထားတာပေါ့လေနော်အဲကြောင့်မလို့ဒီပြည်နယ်တွင်းမှာဒီပြပကနေဝေလာတဲ့ဒီကုတ်စီတွေကရှမ်းပါလာတယ်ရှမ်းပါလာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီရှိတဲ့အရင်းအမြစ်တွေနဲ့ပဲကျွန်တော်စီမံခန့်ခွဲရတဲ့ဟာတွေဖြစ်တဲ့အတွက
ကျွန်တော်တို့ပြည်နယ်မှာအဝေရောက်လာတာတော့ Alo nempa ne bolle na nempa na phi ne to cham lo ti akhu lo tan to lo sao ya la phi de a ro tan to lo sao le niya ma ho ti akhu ni ri ko ta ke be ti pain dukha yauk nei le pi tu ri ko shi ko ma ta ke yauk phu ne ti ma screen pi ma shi de thuru phi ti ya phe phwe si ni ti akhu ni ri ho pe pu phu lo a ra phi na bolle na pi ho ta sa da ဒေတာတိတိမှာဆောင်ရွက်နေတဲ့ဒီလူတက်ကျစရာသောသမှုဆောင်ရွက်နေတဲ့ဒီအသေးဖွဲ့များကိုတာရချစ်ဆက်ဆောင်ရွက်ပြီးတော့မှကူညီနိုင်ဖို့လိုအားတယ်ပေါ့လေနော်အခုကျွန်တော်တို့ခရစ်နီပြည်မှာရရှိတဲ့လူတက်ကျစရာသောသမှုကူညီကလူတက်ကျစရာသောသမှုကူညီအရှိမဟုတ်ပဲနဲ့ကျင်းပေါ်တော့ပြန်ဖြည့်ရှင်းတဲ့ကူညီဆောင်ရွက်တဲ့ဟိုအစီမာလောက်တာပဲရှိတဲ့အတွက်ကြောင့်မလို့လူထုကဆစ်ချောင်းလာရတဲ့အခါပေ
machine long people like Kama, the emergency response post and a veteran Kuni Pishino, Mayarabu, Sore Havolina, Achamalu, that is not a Tama Kuni Yambanguinaga, Yachi Pulu Ara, a pinna bona. Granny PC Bine, Yibi, then Pitu, Ludachin, Sana Tatamu, a Kuni, Lu at a chin in a better be, a Yiji Pisa Pioja, Chinamia, Shina Shen. ချာရည်ချင်းပြဆက်မှုလို့ပြောတာခါမှာဆိုလို့ရှိရတော့ဒီဟိုနိုင်ငံတကာရဲ့ဒီလူတချက်စနာထောက်ထားမှုအကူအညီကကျွန်တော်တို့ပြည်နယ်မှာဝင်ရောက်လာတာတော့ဟိုအလွန်နှေးပါးနေပါလေနော်နှေးပါးတာဖြစ်တဲ့အတွက်ကြောင့်မလို့ဒီအခုလိုတိုင်းတိုးလှုပ်ဆောင်ရတာဖြစ်တယ်အဲ့တော့တိုင်းတိုးလှုပ်ဆောင်တဲ့နေရာမှာဟိုဒီအကူအညီတွေကိုတကယ်ပဲဒီဟိုဘိန်းဒုက္ခရောက်နေတဲ့ပြည်သူတွေကိုရှိကိုမှာတကယ်
ဒီအခုညီရီဟောပိပုဖို့လွအားရာဖြစ်တာပေါ့လေနော်ပြီးဟိုတက်စားတော့ဒေတာတိတိမှာဆောက်ရွက်နေတဲ့ဒီလူတက်စားတော့သောက်သမှုဆောက်ရွက်နေတဲ့ဒီအသေးဖွဲ့များကိုတာရချစ်ဆက်ဆောက်ရွက်ပြီးတော့မှကူညီနိုင်ဖို့လွအားတယ်ပေါ့လေနော်အခုကျွန်တော်တို့ကရင်းပြည်မှာရရှိတဲ့လူတက်စားသောက်သမှုကူညီကလူတက်စားသောက်သမှုကူညီအရှိမဟုတ်ဘဲနဲ့အရင်ပေါ်တော့ပြဖြစ်ရှင်းတဲ့ကူညီဆောက်ရွက်တဲ့ဟိုအစီမာလောက
ဒီနေ့ပေါ့ကတ်အစီအစဉ်မှာတော့ဆက်သွယ်မေးမြန်းချက်တဲ့ပုဂ္ဂိုလ်တင်ဆက်သွားမှာပါခရနီပြည်မှာဟိုပါလေအာဆစ်ရှောင်းတွားပြီးဖြစ်တဲ့သူတို့ရဲ့တုံးငွေတွေကအခုကဂုတ်ခန်းတွားပြီးဖြစ်တဲ့သူတို့ရဲ့တုံးငွေတွေကမရှိတော့ဖြစ်သွားတဲ့အခါမှာဒီဟို ဒီနေ့ရဲ့တင်ဆက်အစီအစဉ်ကိုဒီမှာပဲရနာမှာဖြစ်ပါတယ်။တိုင်းသားဒေသတွေထဲကအဖြစ်ပြည့်တွေနဲ့ဆက်ဆက်တဲ့တင်တွေ၊စောင်းပါတွေ၊ဆက်သွယ်မှုမျက်ချက်တွေကိုတင်တဲ့မီဒီယာကိုရဲ့တင်ထဏာကအဖွဲ့သူဖွဲ့သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျမတို့တင်ထဏာရဲ့ podcast ထုတ်လွှင့်ချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေကြပါစေရှင်။